할렐루야. 역시랭고 디니알리가 니비로 뜻반 녹사바래 내 편마 짜야오메 저마루의 미게 미안이 되래 조딘비로 해피 마더스 데이로 디니아가 니비로 미게 야우시랭고 예수 나마나 녹사바래 디네 저마 유상라의 가운생디가로 갓땡도 야구 띠도두 소리 가운생리네 저마루 디니아마 녹고바도고 신진자야 그날이 수당체마래 대신 너무도 파 그러고 제수 때마래 다드미 야우시랭고 칠리에 아드미티아우 시다잉고 고로의 오미다레 마티니 노코파도미하고 시시시마 피다장 제수되네 야우 시다잉 돼 아우니 맹라 피세면서 용지리에 노코파도고 주소리에 예수 나만의 수당마예파 아멘 디니 예수 피아가 땡테마 저마테마 바리 시들레 소라고 띠도 피아 피데 할렐루야 저마로가다 복괴로 야진 야리메 한상로 야진 야리메 저마로 판신의 배야가 저마로의 요드윈 진시티 띠도 배야ဖြစ်တယ် 할렐루야. 디네 짠사리들 바이고 신진자야. 요한칸이 21 အငယ် 14 ကနေကြည့်မယ်ဆိုရင်ယေရှုသည်တည်ခြင်းမှထမြောက်တော်မူသည်နောက်တပည့်တော်တို့အားကို3ကြိမ်မြောက်သောပြသတော်မူခြင်းဖြစ်သည်အငယ် 15နနက်စာကိုစားကြသည်နောက်ယေရှုကယောန၏သားရှိမုန်ဤသူတို့သည်ငါ့ကိုချစ်သည်ထက်တင်ဒီတာ၍ချစ်တယ်လို့ဟုရှိမုန်ပေတျုအားမေးတော်မူလျင်ဟုတ်ပါ၏သခင်ကိုရောကိုကျွန်ုပ်ချစ်သည်ကိုကိုရောသိတော်မူ၏ဟုလျှောက်တော်ငါဤသိုးတငယ်တို့ကိုကြွေးမွေးလောဟုမိန့်တော်မူ၏ဒီနေ့ယေရှုကသေခြင်းမှန်ကိုအောင်မြင်ပြီးတော့ရှင်ပြန်ထမြောက်လာတဲ့အခါတပည့်တော်တွေနဲ့သူကအတူတူသွားလိုက်လာလိုက်အိတ်လိုက်စားလိုက်မနေတော့သူကိုတင်ပြတဲ့အချိန်ကြမှာပဲတပည့်တော်တို့နဲ့အတူတူရှိရတာဖြစ်တယ်ဒီအကြောင်းအရာလေးက3ကြိမ်မြောက်ယေရှုသူတို့နဲ့အတူလာပြီးတော့ကိုတင်ပြတဲ့အချိန်ပေါ့နော်အတူရှိတဲ့အချိန်ဖြစ်တယ်မကြာတော့တဲ့အချိန်မှာသူကကောင်းကင်နိုင်ငံကိုတက်သွားတော့မယ်အချိန်ဖြစ်တယ်ဒီနေ့ကျမတို့လူသားတွေကျမတို့ပင်လေနော်မိသားစုကျမတို့ငယ်ငယ်တော့ဆိုရင်အမေကအပြင်သွားရမယ်ဆိုရင်မှားတယ်နော်အိမ်နောက်မှာငါဟင်းကိုတည်ထားတယ်နော်တခြားကြည့်ကြအောင်ပြီးမိုးတွေရွာရင်အဝတ်တွေရုပ်ကြအောင်နော်ပြီးတော့အရေးကြီးမဲ့ထင်းတဲ့အရာတွေကိုတစ်ခါမကဘူးနှစ်ခါသုံးခါမှားတယ်ဆိုတော့တွေ့ရတယ်ဒီနေ့လေယေရှုဖခင်ကသူကောင်းကင်တက်ခံနီးကောင်းကင်မကြာခင်ကိုတက်တော့မယ်အဲ့ဒီခါမှာအရေးကြီးသောအရာတွေကိုပဲသူကလှုပ်ဆောင်မယ်လို့ကျွန်မယုံကြည်တယ်သူအရေးကြီးတယ်လို့သတ်မှတ်တဲ့အရာတွေကိုပဲသူလှုပ်ဆောင်မယ်အရေးကြီးတယ်လို့သတ်မှတ်တဲ့အရာတွေကိုပဲသူမှာကြားမယ်ပြောမယ်ဆိုတာကျွန်မအနေနဲ့ပေါ့နော်အဲ့လိုခံစားမိတယ်ဒီနေ့ယေရှုကပေတျုကိုမေးတယ်ယောန၏သားရှိမုန်တဲ့ဤသူတို့သည်ငါ့ကိုချစ်သည်ထက်သင်သည်တာ၍ချစ်သလောဟုရှိမုန်ပေတျုအားမေးတော်မူလျင်ပေတျုကိုမေးတယ်ဒီမှာရှိတဲ့သူတွေအားလုံးထက်ငါ့ကိုမင်းကပိုချစ်သလားအမှန်တကယ်ဆိုရင်နော်ယေရှုကိုသူက3ကြိမ်တိုင်အောင်ညှင်းခဲ့တဲ့ပေတျုဖြစ်တယ်ဟာဒီကောင်ငါ့ကိုသစ္စာမရှိဘူးငါ့ကိုသစ္စာဖောက်တဲ့လူပဲဒီတပည့်တော်တွေထဲမှာကြည့်လိုက်သူ့ကိုညင်းတာနော်ပေတျုပဲရှိတယ်ကျွန်တော်မသိဘူးတခါမှမသိဘူးမဟုတ်ဘူးခင်ဗျားတို့လူမားတယ်ခင်ဗျားတို့အထင်လွဲတာဖြစ်မယ်အမျိုးမျိုးသူညင်းပယ်ခဲ့ဒါပေမဲ့ယေရှုရဲ့မေတ္တာကကျမတို့ပေါ်မှာဘယ်တော့မှအပြစ်မယူဘူးအမှတ်တေးခြင်းမရှိဘဲနဲ့ကျမတို့ကိုအမြဲတမ်းခွင့်လွှတ်တော်မေတ္တာနဲ့ချစ်တော်ယေရှုဖြစ်တယ်ဟာလေလုယာဒီညမှာပေတျုကိုလည်းယေရှုကမေးတယ်မင်းငါ့ကိုဒီမှာရှိတဲ့သူတွေအားလုံးထက်ချစ်သလားပေတျုကပြန်ဖြေတယ်ဟုတ်ပါ၏သခင်ကိုရောကိုကျွန်ုပ်ချစ်သည်ကိုကိုရောသိတော်မူ၏ဟုလျှောက်တော်ပေတျုကလည်းကိုရောသိတာပဲလို့ပြန်လျှောက်တယ်ဒီနေ့ကျမတို့ကိုရောယေရှုကမေးမယ်ဆိုရင်ဘယ်လိုလုပ်မလဲသမီးငါသားမင်းငါ့ကိုဒီမှာရှိတဲ့သူတွေအားလုံးထက်ငါ့ကိုချစ်သလားဒီမှာရှိတဲ့သူတွေအကုန်လုံးထက်ငါ့ကိုချစ်ရဲ့လားလို့ဒီနေ့ကျမတို့ကိုမေးမယ်ဆိုရင်ရောမိတ်ဆွေဘယ်လိုဖြေမလဲပေတျုကတော့နော်သူကညင်းခဲ့တော့ကညင်းခဲ့ပေမဲ့သူ့အထဲမှာယေရှုကိုဘယ်လောက်ချစ်တယ်လဲဆိုတော့သူသိတဲ့အခါမှာဟုတ်ပါ၏တခင်ကျွန်တော်ကိုရောကိုချစ်တယ်ဆိုတော့ကိုရောသိပါတယ်ဒီနေ့ကျွန်တော်ရဲ့သက်တာထဲမှာလဲထိုကဲ့သို့ဖြေချားနိုင်တော်သူများဖြစ်ဖို့ဘုရားသခင်ကောင်းကြီးပေးပါစေယေရှုကိုအချိန်ချင်းသိညင်းခဲ့တဲ့အချိန်လဲရှိကောင်းရှိလိမ့်မယ်ယေရှုကိုကြောခိုင်းတဲ့အချိန်လဲရှိကောင်းရှိလိမ့်မယ်သို့တော်လဲဒီအချိန်မှာယေရှုကိုအမှန်တကယ်ချစ်တော်သူဖြစ်ဖို့ရောက်စီတိုင်းကိုဘုရားသခင်ကောင်းကြီးပေးပါစေဒီနေရာမှာပေတျုကိုနော်ယေရှုကပြောတယ်ဆိုရင်ငါရဲ့သိုးတငယ်တွေကိုကြွေးမွေးပါဒီနေ့ကျွန်တော်ရဲ့သက်တာထဲမှာယေရှုကိုသင်တကယ်ချစ်ပြီဆိုရင်ယေရှုကိုတကယ်ချစ်တဲ့အကြောင်းတက်သေးပြရတဲ့အချိန်ကရှိကိုရှိတာဖြစ်တယ်ဟာလေလုယာ
ဒီနေ့မိခင်တွေလည်းဒီနေရာမှာရှိမယ်သားသမီးတွေလည်းရှိမယ်အိမ်ထောင်ဦးစီးတွေလည်းရှိမယ်ဒီနေ့ကျမတို့ကမိသားစုဆက်ဆံရေးပင်လေငါမိန်းမောင်ငါချစ်လို့ယူထားတာငါယောက်ျားကိုငါချစ်လို့ယူထားတာသားသမီးတွေကိုငါချစ်တာပေါ့မရဘူးယေရှုကိုအမှန်ချစ်တဲ့သူကသာလေမိသားစုကိုဘယ်လိုချစ်ရမလဲမိသားစုကိုဘယ်လိုကြွေးမွေးရမလဲဆိုတာကိုကျမတို့သိနိုင်တာဖြစ်တယ်ဟာလေလုယာအရောက်စီတိုင်းပေါ်မှာထိုကဲ့သို့သောဗိတ်သိက်တက်ရောက်ဖို့ဘုရားသခင်ကောင်းကြီးပေးပါစေ၃ချိန်မေးတယ်ယေရှုကမင်းငါ့ကိုချစ်လားပေတရုကချစ်တယ်နောက်ဆုံးမှာစိတ်တောင်နာတယ်တဲ့ကျမ်းစာထဲမှာဖတ်ကြည့်လိုက်ပါဒီနေ့ကျမတို့ယေရှုကိုချစ်တဲ့အကြောင်းကျမတို့ကနော်ကျွန်တော်ကိုရောကိုချစ်တာကိုရောသိပါတယ်မပြောရင်လည်းသိပါတယ်မရဘူးကိုရောကိုကျွန်တော်ချစ်တယ်ကိုရောကိုကျွန်တော်ချစ်တယ်ကိုရောကိုကျွန်တော်လိုအပ်တယ်ကိုရောကိုကျွန်တော်ချစ်တယ်ကျမတို့ကနော်အတွင်းထဲထိကျမတို့ရဲ့အတွင်းထဲကနေထိယေရှုကိုချစ်တော်သူများဖြစ်ဖို့ဘုရားသခင်ကောင်းကြီးပေးပါစေဘာဖြစ်လို့လဲဒီမှာပေတရုကယေရှုကိုဘယ်လောက်ချစ်တယ်လဲဆိုတာတိတိကြီးနဲ့ယေရှုကမေးတယ်ဘာကြောင့်လဲဒီနေ့ငါရဲ့သားရဲ့ငါရဲ့သမီးရဲ့မင်းငါ့ကိုချစ်သလားမေးတယ်ဟုတ်ကဲ့ကိုရောကိုကျွန်တော်ချစ်တယ်အဲ့ဒါဆိုရင်မင်းရဲ့သားသမီးတွေကိုမင်းကောင်းကောင်းကျွေးမွေးပါမဟုတ်ဘူးဆိုရင်လည်းနော် home cell leader တွေနော်ကျမတို့ခေါင်းဆောင်အသီးသီးတွေဆိုရင်လည်းကိုယ့်ရဲ့နော်တောင်းယူရတဲ့သူတွေကိုကောင်းမွန်စွာကျွေးမွေးပါမှုတော်ဆောင်တွေဆိုရင်လည်းကိုယ့်ရဲ့တိုးစုတွေကိုကောင်းမွန်စွာကျွေးမွေးရမယ်ဘုရားခင်ကမှားထားတယ်ဒီနေ့ကျမတို့ကကိုယ့်ဟာကိုယ်ရှောက်ကျွေးလို့မရဘူးယေရှုဘုရားကဘာကိုကျွေးခိုင်းတာလဲဆိုတာကျမတို့တိမှဖြစ်မယ်ယေရှုဘုရားနဲ့ကျမတို့ကပူပေါင်းမှဖြစ်မယ်အရာဖြစ်တယ်ဟာလေလုယာဒီနေရာမှာနော်ယေရှုကပေတရုကိုအချိန်ချင်းမေးတယ်ဘာကြောင့်လဲသူနဲ့သူပူပေါင်းပြီးတော့ကြီးမားသောအရာတွေလှုပ်ချင်တဲ့ဘုရားဖြစ်တယ်ဟာလေလုယာသင်နဲ့သူယေရှုဘုရားကကြီးမားသောအရာတွေကိုပူပေါင်းပြီးတော့လှုပ်ချင်တဲ့ဘုရားဖြစ်တယ်အဲ့ဒါကြောင့်ယေရှုကိုတကယ်ချစ်ရလားယေရှုကိုတကယ်ချစ်ရလားအစင်ကျမတို့ကိုမေးခွန်းထုတ်နေတာဖြစ်တယ်ဒီနေ့သင်ကစုံစမ်းခြင်းကြုံနေရတဲ့အချိန်လည်းဖြစ်ကောင်းဖြစ်လိမ့်မယ်ဝမ်းနည်းတဲ့အချိန်လည်းဖြစ်ကောင်းဖြစ်လိမ့်မယ်ဒါပေမဲ့အဲ့ဒီမေးခွန်းကသင်ကိုယေရှုဘုရားကမင်းငါ့ကိုချစ်ရလားလို့မေးတဲ့မေးခွန်းများဖြစ်နေမယ်ဆိုရင်အရောက်စီတိုင်းဆာမွဲအောင်တော်သူများဖြစ်ဖို့ဘုရားခင်ကောင်းကြီးပေးပါစေဟာလေလုယာငွေကြေးခက်ခဲတယ်ကိုရောငွေကြေးခက်ခဲတယ်ငွေကြေးကလည်းခက်ခဲလိုက်တာကွာငါကယုံကြည်သူဖြစ်ပြီးတော့မယုံကြည်သူတွေလောက်တော့ငါကောင်းကြီးမရဘူးလို့သင်မှာတန်တရားများရှိနေခဲ့ပြီလားငွေကြေးခက်ခဲတယ်ဒါပေမဲ့ကိုရောကိုကျွန်တော်ချစ်တဲ့အရာတော့မလျော့နေဘူးနော်ဟာလေလုယာယေရှုဘုရားကသင်ကိုထိုကဲ့သို့ဖြည့်ဆည်းခြင်းတာဖြစ်တယ်မိသားစုအစင်မပြေဘူးမိသားစုခက်ခဲတယ်တကွဲတပြားနေရတဲ့သူတွေလည်းရှိကောင်းရှိလိမ့်မယ်ငါတို့မိသားစုကြမှာဘလို့ဖြစ်တာလဲကိုရောယေရှုဘလို့လဲမေးခွန်းထုတ်မဲ့စားဒီအစင်မပြေမှုတွေရှိတဲ့ကိုရောတိုးတော်လဲကိုရောကိုကျွန်တော်ချစ်တယ်ဟာလေလုယာသင်ရဲ့နှလုံးသားအကျွေးမဲ့နဲ့ထိုကဲ့သို့ယေရှုကိုချစ်တယ်ယေရှုကိုချစ်တယ်ယေရှုကိုချစ်တယ်လို့ကန္တာတိုင်းအတွက်အဖြေကအဲ့ဒီအဖြေဖြစ်ဖို့ရန်အတွက်ရောက်စီတိုင်းဘုရားသခင်ကောင်းကြီးပေးပါစေယေရှုကိုအမှန်တကယ်ချစ်ခဲ့တော့ပေတရုကသူယေရှုကိုချစ်တာနဲ့မပြီးဘူးနော်တမန်တော်ခန်းကြီး1အငယ်8ထဲမှာဗာပြောလဲဆိုတော့ထို့သောမရှိတော့လေသင်တို့ပေါ်သို့တန်ရှင်းသောဝိညာဉ်တော်ဆင်းသက်သောအခါသင်တို့ဒီတကိုးကိုခံရ၍ဂျေရုရှလင်မြို့မှစသောယူရပြည်ရှမာရိပြည်မြေကြီးစွန်းတိုင်ငါ၏သက်သေဖြစ်မယ်ယေရှုကိုချစ်တယ်မှန်တယ်ယေရှုကိုချစ်တယ်အဲ့ဒီယေရှုကိုချစ်တဲ့အရာအဆုံးတိုင်အောင်တည်ကြည်နိုင်ဖို့ရန်အတွက်ဝိညာဉ်တော်ဘုရားကကျမတို့ကိုကူညီမဆဖို့အစဉ်သင်းဆောင်နေတာဖြစ်တယ်ဟာလေလုယာဒီနေရာမှာပေတရုယေရှုကိုကိုရောချစ်တယ်ယေရှုကိုကျွန်တော်ချစ်ပါတယ်လို့ပြောပြီးတော့နော်ချက်ချင်းသူကလူမြောင်များစွာကိုဖမ်းတော့သူတခါလည်းမဖြစ်ဘူးပင်တကုတ်တင်နေ့မှာသူကတန်ရှင်သောဝိညာဉ်တော်ရဲ့ပိတ်သိက်ခြင်းကိုခံရသေးတယ်အဲ့ဒီအခါကျမှပြီးတဲ့အခါဘာဖြစ်လာလဲပင်တကုတ်တင်နေ့မှာပဲဝိညာဉ်တော်တက်ရောက်လာတဲ့နေ့မှာပဲယေရှုကိုတကယ်ချစ်တဲ့ပေတရုဘာတွေဖြစ်လာသလဲယေရှုကမှာခဲ့တယ်နော်ငါရဲ့သိုးတို့ကိုကျွေးမွေးပါငါရဲ့သိုးငယ်တွေကိုပြုစုပါကျွေးမွေးပါနော်ထိန်မှာသူပြောခဲ့တဲ့အရာကတကယ်ပဲပင်တကုတ်တင်နေ့မှာဝိညာဉ်တော်ပြန်တက်ရောက်လာတဲ့ခါမှာဘာဖြစ်လာလဲပေတရုအားဖြင့်လူတွေထောင်နဲ့ချီယေရှုဖျားစီကိုခေါ်ဆောင်လာတာဖြစ်တယ်ယေရှုရဲ့သိုးတွေကိုခေါ်ဆောင်ခွင့်ရလာတာဖြစ်တယ်ဟာလေလုယာအဲ့ဒါကြောင့်ကျွန်တော်တို့နံပါတ်1ယေရှုကိုချစ်မယ်နံပါတ်2အဆုံးတိုင်အောင်တည်ကြည်နိုင်ဖို့ကျွန်တော်တို့အားဖြင့်သူ့ကိုချစ်ပြီးတော့ကျွန်တော်တို့သိုးစုတွေကိုခေါ်ဆောင်လာနိုင်ဖို့သိုးစုတွေကိုကျွေးမွေးနိုင်ဖို့ရတော့ကိုယ်ခွန်အားနဲ့မဖြစ်နိုင်ဘူးဝိညာဉ်တော်ဖျားရဲ့ဗိတ်သိက်ကိုကျွန်တော်တို့ခံယူဖို့လိုအပ်တာဖြစ်တယ်သင်ရဲ့သားသမီးမလိမ်ပါဘူးလားသင်ရဲ့မိသားစုထဲမှာတယောက်ယောက်ကသင်ကိုအမြဲတမ်းအနောက်ရှက်ဖြစ်စေသလားယေရှုဖျားနဲ့ဝေးတဲ့စီကိုသွားနေသလားသင်ကဆွဲခေါ်လေသူကပြေးလေပဲဝိညာဉ်တော်အားဖြင့်ပဲဘုရားသခင်ရဲ့ယင်ဝင်တဲ့ကိုကျွန်တော်တို့ခေါ်ဆောင်လာနိုင်မှာဖြစ်တယ်
ဟာလေလုယာပေတရုကနော်သူ့ခွန်အားဆိုရင်တော့သူကယေရှုကိုတော့ညှင်းခဲ့တဲ့သူသူ့ခွန်အားဆိုရင်တော့ယေရှုကိုတော့မသိဘူးကျွန်တော်နဲ့လုံးဝမသိပါဘူးလို့ညှင်းခဲ့တဲ့သူကဝိညာဉ်တော်ဘုရားတကယ်တက်ရောက်လာတဲ့ခါမှာယေရှုကိုသူချစ်ပြီးတော့ဝိညာဉ်တော်ဘုရားကိုတကယ်သူလက်ခံရရှိလာတဲ့ခါမှာဘာဖြစ်လာလဲနင်တို့တတ်တဲ့ယေရှုကတေချင်းကိုအောင်မြင်တဲ့ဒဇူတီတော်ဘုရားဖြစ်တယ်လို့သူကဝန်ခံပြီးတော့နော်ထပြီးတော့သူကယေရှုရဲ့အေဝံဂေလိကြောင်းယေရှုဘုရားရဲ့မြတ်တာကြောင့်သူတို့ကိုယေရှုသိချစ်တဲ့ကြောင်းထပြီးတော့ပြောရဲလာတဲ့ပေတရုဖြစ်သွားတာဖြစ်တယ်ဟာလေလုယာအဲဒါကြောင့်သင်မိသားစုအတွက်သင်ရဲ့လုပ်ငန်းမှာသင်ရဲ့မိသားစုမှာသင်တယောက်တည်းရက်တည်ရတဲ့အချိန်မှာအခက်ခဲကြုံတွေ့နေရသလားအဲ့ဒီအခက်ခဲတွေကယေရှုကသင်ကိုချစ်သလားငါ့ကိုမင်းချစ်သေးရလားချစ်သေးလားလို့မေးတဲ့မေးခွန်းဆိုရင်အဲ့ဒီမေးခွန်းမှာအခက်ခဲရှိပါစေဒီလိုမျိုးစုံစမ်းခြင်းကြုံရပါစေကိုရောကိုကျွန်တော်ချစ်ပါတယ်လို့ဖြေနိုင်တော်သူများဖြစ်လျက်အဲ့ဒီချစ်ပါတယ်ဆိုတော့မေးခွန်းနဲ့မပြီးဘူးအဖြေနဲ့မပြီးဘူးဘာရှိသေးလဲဝိညာဉ်တော်ကိုတကယ်လက်ခံရရှိပြီးတော့သင်ရဲ့မိသားစုအတွက်အဲ့ဒီအချိန်ကြမှာသင်ကစစ်မှန်တဲ့ကောင်းကြီးမင်္ဂလာဖြစ်လာမှာဖြစ်တယ်ဟာလေလုယာသင်ရဲ့အသင်းတော်အတွက်သင်ရဲ့မြို့ရွာအတွက်သင်နေတဲ့ company အတွက်သင်ကအဲ့ဒီအချိန်မှာစပြီးတော့ဘုရားရဲ့ကောင်းကြီးမင်္ဂလာဖြစ်လာမှာဖြစ်တယ်ဟာလေလုယာပေတရုကဲ့သို့ကျွန်တော်တို့ရဲ့အသက်တာထဲမှာလေကြောက်ရွံ့ခဲ့တဲ့အချိန်တွေပုံရှောင်ခဲ့တဲ့အချိန်တွေယေရှုကိုညှင်းခဲ့တဲ့အချိန်တွေကပြီးသွားပါပြီဟာလေလုယာအခုချိန်မှာကျွန်တော်တို့စုံစမ်းခြင်းတွေကြုံရမယ်အခက်ခဲတွေရှိမယ်ဒါပေမဲ့အဲ့ဒီအချိန်မှာလေယေရှုကိုကျွန်တော်ချစ်တာလုံးဝမလျော့ဘူးယေရှုကိုကျွန်တော်ချစ်နေစေပဲလို့ဖြေပြီးတော့ဝိညာဉ်တော်ဘုရားရဲ့တက်ရောက်ခြင်းဝိညာဉ်တော်ဘုရားရဲ့ဗိတ်သိက်ခြင်းကိုခံယူပြီးတော့ယေရှုဘုရားရဲ့ကောင်းမြတ်ခြင်းကိုတက်တည်ခံတော်သူများဖြစ်ဖို့ဘုရားသခင်ကောင်းကြီးပေးပါစေသင်ရဲ့မိသားစုတွေမှာထိုဗိတ်သိက်တက်ရောက်ပါစေဟာလေလုယာအဲ့ဒီခါမှာနော်ပေတရုရဲ့အသက်တာကယေရှုကိုချစ်တယ်လို့သူဆုံးဖြတ်တဲ့အရာကသူ့ရဲ့အတွင်းထဲထိဆုံးဖြတ်တယ်ဆိုတာကိုယေရှုဘုရားကသိတယ်နော်ကတ်သိမ်းသောအရာကိုသိတော်ယေရှုဘုရားကပေတရုသူ့ကိုဘလောက်ချစ်တယ်လဲဆိုတာသိတယ်ဒါပေမဲ့မေးခွန်းတွေကိုမေးတယ်ဘာကြောင့်လဲ तू မရှိတော့တဲ့အချိန်မှာနော်ကျွန်တော်တို့တယောက်နဲ့တယောက်အရန်ချစ်ကြတဲ့ချစ်သူတွေဆိုရင်တယောက်နဲ့တယောက်အရန်ချစ်တယ်ဆိုတာသေချာတယ်ဆိုရင်ဘလောက်ပဲဝေးနေပါစေဘလောက်ပဲနော်ရေပြေတွေချားနေပါစေဘလောက်ပဲကျွန်တော်တို့နော်နေရာဒေသမတူညီရင်တောင်မှကျွန်တော်တို့ဘာဖြစ်လဲနော်ကိုယ့်ရဲ့ချစ်သူကကိုယ့်ပေါ်မှာတစ္ဆာရှိမယ်ဆိုတာကိုစိတ်ချပြီးတော့ကိုလုပ်ရမယ့်အရာလေးကိုလုပ်ကြတယ်နော် company မှာလုပ်တဲ့သူတွေနော်ကိုပိုင်အလုပ်လုပ်တဲ့သူတွေကိုယ့်ရဲ့တာဝန်ဝတ္တရားလေးတွေကိုငါရဲ့နော်ချစ်သူကငါအပေါ်မှာတစ္ဆာရှိလိမ့်မယ်ဆိုတော့ယုံကြည်စိတ်ချမှုနဲ့နော်တစ္ဆာရှိမယ်ဆိုတဲ့အရာနဲ့အလုပ်လုပ်ကြတယ်ကျမတို့လူတွေရှိကြပါတယ်အတွေ့အကြုံရှိကြမှာပါနော်ယေရှုဘုရားကလည်းသူနဲ့အတူတူနော်လူအနေနဲ့အတူတူမရှိတော့မဲ့ပေတရုကသူ့ကိုဘလောက်ချစ်တယ်လဲဆိုတော့သူစိတ်ချလက်ချနဲ့သူထားခဲ့တာဖြစ်တယ်ဟာလေလုယာပြီးတဲ့အခါမှာနော်ပေတရုကသူ့ကိုချစ်တဲ့အကြောင်းကိုဘလို့သက်သေပြလဲယေရှုဘုရားကမင်းတို့တတ်တဲ့ယေရှုဘုရားကဒီလိုမျိုးတည်ပြီးတော့နော်ပြီးသွားတဲ့ဘုရားမဟုတ်ဘူးရှင်ပြန်ထမြောက်တဲ့ဘုရားဖြစ်တယ်မင်းတို့အတွက်အသေးခံတယ်မင်းတို့အပြစ်တွေအားလုံးအတွက်အသေးခံတယ်မင်းတို့အတွက်ဒီလိုလောက်သွားတဲ့ဘုရားဖြစ်တယ်ဆိုရင် तू ကရဲရဲဝံ့ဝံ့သစ္စာရှိစွာချစ်တဲ့အကြောင်းကိုပြနေတဲ့ပေတရုဖြစ်တယ်ဟာလေလုယာပြီးတဲ့အခါမှာတမန်တော်ဝတ္ထုခန်းကြီး3ထဲမှာဗာတွေ့ရလဲဆိုတော့နော်တမန်တော်ဝတ္ထုခန်းကြီး3ငယ်1မှာကြည့်မယ်ဆိုရင်ထိုအခါပတနာပြုရသော3ချက်တီးချိန်၌ပေတရုနှင့်ယောဟန်တို့သည်ဗိမာန်တော်သို့တက်ကြသည်ရှိသောငယ်နှစ်အမိဝမ်းတဲကပင်ခြေမစွမ်းသောသူတယောက်ကိုသူတစ်ပါးတို့သည်ထမ်းလျက်လာကြ၏ဗိမာန်တော်သို့ဝင်သောသူတို့မှာစွန့်ကြဲခြင်းကိုခံစေခြင်းကတင့်တယ်အမိရှိသောတကားနာမှာထိုသူကိုထားလေရှိ၏ဒီနေရာမှာအမိဝမ်းတဲကနေခြေမစွမ်းတဲ့သူနော်ဗိမာန်တော်ကိုတော့လာတယ်ဒါပေမဲ့သူကနော်ဗိမာန်တော်မှာရှိတဲ့ဘုရားရဲ့ကောင်းမြတ်ခြင်းဗိမာန်တော်မှာရှိတဲ့ဘုရားရဲ့အတူပါရှိခြင်းမျက်မှောက်တော်တဲ့သူကအဲ့ဒီဗိမာန်တော်ရှေ့မှာကျွန်တော်ကိုတနာကြပါစားဖို့အတွက်တနာကြပါလို့သူကနော်တောင်းစားရတဲ့မိဝမ်းရဲ့အခြေမစွမ်းတော့သူဖြစ်တယ်အဲ့ဒီသူကတစ်သက်လုံးသူကအဲ့လိုပဲတဲ့လာပြီးတော့နော်ခေါ်လာတဲ့ဗိမာန်တော်ရဲ့တကားဝါမှာလာပြီးတော့ထားတယ်စွန့်ကြဲကြပါစွန့်ကြဲကြပါလို့ပြောတယ်တောင်းစားတာပေါ့နော်တနည်းပြောရမယ်ဆိုရင်ဒီနေ့ကျမတို့ဘုရားသခင်ကကျမတို့ကိုကောင်းကြီးပေးတဲ့အခါမှာကျမတို့နဲ့နော်သူကအတူရှိပြီးတော့မိသားရဖွဲ့ပြီးတော့ကျမတို့ကိုကောင်းကြီးပေးတဲ့အခါမှာနော်မင်းဗိမာန်တော်ဝါမှာပဲနေပြီးတော့မင်းတောင်းစားရတဲ့လောက်မင်းယူလို့မပြောဘူးဘုရားခင်ကနော်သူ့ကိုလုံးဝလွတ်ချင်းခွင့်ကိုရဖို့အလိုတော်ရှိတာဖြစ်တယ်ဟာလေလုယာဒါပေမဲ့နော်တခြားလူတွေလည်းလာပါပဲယေဘရဟိတ်တွေလည်းလာလိမ့်မယ်ဖာရိရှဲတွေလည်းလာလိမ့်မယ်
ကျန်းတက်တွေလည်းလာလိမ့်မယ်အမျိုးမျိုးသောလူတွေလာလိမ့်မယ်ဒါပေမဲ့အဲ့ဒီလူကအမိဝမ်းတဲ့ကချိန်မစွမ်းတဲ့သူကအဲ့ဒီဘဝကအဲ့ဒီဘဝပဲဖြစ်တယ်ဒီနေ့ကျမတို့ရဲ့အသက်တာထဲမှာလေယေရှုကိုသင်အမှန်တကယ်ချစ်လာတဲ့အခါမှာလေဘယ်အချိန်မှာဘသူ့ကိုဖြေလွတ်ခွင့်ပေးရမယ်ဘယ်အချိန်မှာဘသူ့ကိုယေရှုဖျားစီခေါ်ခဲ့ရမယ်ဘယ်အချိန်မှာဘသူ့ကိုနော်ယေရှုဖျားရဲ့နာမနဲ့ကောင်းကြီးပေးရမယ်ဆိုတာကိုသင်သိလာမှာဖြစ်တယ်ဟာလေလုယာဒီညမှာပေတရုကနော်လူတွေအကုန်လုံးသွားလာနေတာပဲပေတရုတို့လည်းအရင်တော့သွားလာမယ်လို့ကျွန်မယုံကြည်တယ်ဒါပေမဲ့သူတို့ပေါ်မှာတန်ရှင်သောဝိညာဉ်တော်တက်ရောက်လာတဲ့အခါမှာလေဘာဖြစ်လာလဲဆိုတော့အငယ်3မှာပေတရုနှင့်ယောဟန်တို့သည်ဗိမာန်တော်သို့ဝင်မီလာကြသည်ကိုထိုသူသည်မြင်လျှင်စွန့်ကြဲပါဟုတောင်းပန်လေ၏ထိုအခါပေတရုနှင့်ယောဟန်တို့သည်ထိုသူကိုစိတ်စိတ်ကြည့်ရှု၍ငါတို့အားမျှော်ကြည့်လော့ဟုဆိုလျှင်ပေတရုနဲ့ယောဟန်နဲ့ကြည့်တော့တာနော်ကြည့်ပြီးတော့အရင်တော့ကလည်းပေတရုနော်အဲ့ဒီနေရာကိုလာမှာပဲဒါပေမဲ့အဲ့ဒီအချိန်တုန်းကအဲ့ဒီအချိန်အခါတုန်းကနော်သူကအရင်ပေတရုအခုနော်ယေရှုကိုအမှန်တကယ်ချစ်တဲ့ပေတရုဗိတ်သက်ချင်းကိုခံရတဲ့ပေတရုယေရှုကိုချစ်တဲ့အကြောင်းသက်သေတွေနေ့တိုင်းပြနေတဲ့ပေတရုဖြစ်တဲ့အခါမှာဘာဖြစ်လဲနော်အေးငါတို့ကိုကြည်ပါပေတရုနဲ့ယောဟန်ကိုကြည်ခိုင်းတယ်နော်အဲ့ဒီခါမှာထိုအခါပေတရုနဲ့ယောဟန်တို့သည်ထိုသူကိုစိတ်စိတ်ကြည့်ရှုငါတို့ကမျှော်ကြည့်လို့ဟုဆိုလျှင်ထိုသူသည်တစုံတစ်ခုကိုရမည်စိတ်ထင်တဲ့တမန်တော်တို့ကိုမျှော်ကြည့်လျက်နေ၏ကြည့်တယ်ဒါပေမဲ့သူမျှော်တာကဘာလဲအဝတ်အစားပြပေးမှုလို့လားမဟုတ်ဆိုရွှေတုံးများပေးမှလားဒင်္ဂါပြားများပေးမှအစားအသောက်ပေးမှလားတခုခုတော့ပေးတော့မှာပဲဆိုပြီးတော့နော်အဲ့ဒီအမိဝမ်းတဲ့ကချိန်မစွမ်းနဲ့နော်တရောင်းစားကမျောပြီးတော့ကြည့်တယ်ဒါပေမဲ့ပေတရုနဲ့ယောဟန်ဘာလုပ်တယ်လဲသူတို့ကနော်အေးငါတို့အဝတ်စားတွေချုပ်ပြီးပေးခဲ့မယ်ကွာဖက်နက်တွေချုပ်ပြီးပေးခဲ့မယ်ကွာဆိုတာထက်ပို့ပြီးတော့အရေးကြီးတဲ့အရာသူတို့ကပေးခဲ့တာဖြစ်တယ်ဟာလေလုယာဒီနေ့ယေရှုကိုသင်တကယ်ချစ်လာပြီဆိုရင်အဲ့ဒီလူအတွက်ဘယ်ဟာအလိုအဆုံးလဲဆိုတာကိုကျမတို့ကောင်းကောင်းသိလာတာဖြစ်တယ်ဟာလေလုယာမိသားစုထဲမှာပဲလေကိုယ့်ရဲ့ဇနီးတဲ့ကိုယေရှုကိုသင်တကယ်ချစ်လာပြီဆိုရင်သင်ရဲ့ဇနီးတဲ့ဒီအချိန်မှာ तू ကနှစ်သိမ့်ဖို့လိုအပ်နေတာလားအော်ဒီအချိန်မှာ तू ကဖေးမဖို့လိုအပ်နေတာလားမဟုတ်ဘူးဆိုရင်လေဒီအချိန်မှာ तू ကအားပေးဖို့လိုအပ်နေတာလားသိတယ်နော်ဝိညာဉ်တော်ဖျားအဖြစ်ဟာလေလုယာသင်ရဲ့မိခင်ပတ်စံပို့ပြီးတော့ဟာတခါတည်းပြီးသွားရောမဟုတ်ဘဲနဲ့နော်သင်ကတကယ်ယေရှုကိုအမှန်တကယ်ချစ်လာပြီဆိုရင်နေ့တိုင်းယေရှုကိုချစ်တဲ့အသက်တာနဲ့အသက်ရှင်ပြီးတော့ဝိညာဉ်ဘိတ်သိက်ခြင်းပင်တကုတ်တဲ့နေ့မှာတက်ရောက်တဲ့ဝိညာဉ်တော်ဖျားကိုကျွန်တော်တို့တကယ်ပဲလက်ခံရရှိပြီးတော့နေ့တိုင်းသင်အသက်ရှင်လာပြီဆိုရင်လေအဝေးမှာရှိတဲ့သင်ရဲ့မိခင်ပင်လေဒီအချိန်မှာတော့ငါမေကငါဒီစကားပြောရမယ်ဒီအချိန်မှာတော့ငါမေကိုငါဂုဏ်ပြုရမယ်ဒီအချိန်မှာတော့ငါသားသမီးကိုငါဂုဏ်ပြုရမယ်ဒီအချိန်မှာတော့ငါသားသမီးကိုချစ်တဲ့အကြောင်းပြောရမယ်ဆိုတဲ့အရာတွေကိုကျွန်တော်တို့သိလာတာဖြစ်တယ်ဒီမှာပေတရုနဲ့ယောဟန်နဲ့ငါတို့မှာရွှေငွေမရှိဘူးတဲ့ဟာရွှေငွေမရှိဘူးဘာပေးမှလဲရှိတဲ့အရာကိုသင်အားပေးမယ်နာဇရက်မြို့သားယေရှုခရစ်ရဲ့နာမနဲ့ထား၍လမ်းပါဆိုပြီးတော့နော်သူတို့မှာရှိတဲ့ယေရှုရဲ့နာမကိုသူတို့ထုတ်သုံးတာဖြစ်တယ်ယေရှုကိုသင်တကယ်ချစ်လာပြီဆိုရင်ပေတရုကတန်ငါတယ်ဖြစ်တယ်နော်ပေတရုကဘာမှပညာမတတ်တဲ့သူဖြစ်တယ်ပြောရမယ်ဆိုရင်တော့ဒါပေမဲ့သူကယေရှုကိုတကယ်ရှိလာတဲ့အခါမှာအမိဝမ်းတဲ့ကတခါမှလမ်းမလျှောက်ဘူးတဲ့သူကိုထပြီးတော့နော်ယေရှုရဲ့နာမငါမှာရှိတဲ့ယေရှုနာမနဲ့ထား၍လမ်းပါဟာလေလုယာသင်ရဲ့မိသားစုစီးပွားရေးသင်ရဲ့မိသားစုအရာအားလုံးကလေးကတခါမှသင်မလမ်းဘူးတဲ့ခြေလမ်းတွေကိုယုံကြည်ခြင်းနဲ့ထပြီးတော့လမ်းနိုင်အောင်သင်သိချစ်တဲ့ယေရှုရဲ့နာမကိုဒီနေ့အသုံးပြုခွင့်ရတော်သူဖြစ်တယ်ဟာလေလုယာခတ်သိမ်းသောအရာကိုသိတော်ဖခင်ကပေတရုကသူ့ရဲ့နာမကိုဘယ်လိုသုံးလဲဆိုတာကောင်းကောင်းသိနေတဲ့ယေရှုဖြစ်တယ်အဲကြောင့်ဒီနေ့ကျမတို့ကိုယေရှုကသူ့ရဲ့နာမကိုအပိုင်ပေးထားတာဖြစ်တယ်ဒီနေ့သင်ရောကျမရောပြန်စဉ်းစားကြည့်ရအောင်ကျမတို့ယေရှုကိုချစ်တယ်ပြောရင်းနဲ့ပဲကျမတို့ကနော်ယေရှုကိုချစ်တဲ့သက်သေတွေနဲ့ကျမတို့ကအသက်မရှင်မဲနဲ့ယေရှုဖျားအလိုတော်မရှိတဲ့အရာတွေကိုနေ့တိုင်းကျမတို့လှုပ်ဆောင်နေသလားမဟုတ်ဘူးဆိုရင်ယေရှုဖျားကသူ့ကိုတိတ်ချစ်ပြီးတော့နော်ကျမတို့ကိုအဆုံးတိုင်အောင်တည်ကြည်နိုင်အောင်ဝိညာဉ်တော်ဖျားကိုငါသွားပြီးတော့နော်ဥပ္ပစ္စေဆရာရောက်လာတဲ့ခါမှာသင်တို့အတွက်ပို့ပြီးတော့အကျိုးရှိမယ်လို့ပြောတော့သိတော့ယေရှုဖျားကအဲ့ဒီဝိညာဉ်တော်အားဖြင့်ကျမတို့ကအဆုံးတိုင်အောင်တည်ကြည်နိုင်မယ်ဆိုတာကိုသိတဲ့အခါမှာသူကဘာလုပ်တယ်လဲအဲ့ဒီဝိညာဉ်တော်ဘုရားကိုကျမတို့နဲ့မိတ်ဆက်ပေးခဲ့တယ်ကျမတို့အတွက်ထားခဲ့တယ်ဒါပေမဲ့ကျမတို့ကတော့နော်အဲ့ဒီအရာတွေထက်လောကထဲမှာကျမတို့ကပျော်တယ်လောကအရာတွေထဲမှာကျမတို့ကမှွေလျော်တယ်ဘာသာကတော့ယေရှုကိုချစ်တယ်ကိုရောကိုချစ်ပါတယ်နော်ဆူတောင်းတဲ့အခါမှာမျက်ရည်တွေကျတယ်ယေရှုကိုချစ်တယ်ဒါပေမဲ့အပြင်မှာတကယ်ပဲမင်းငါ့ကိုချစ်သလားလို့မေးရင်
Jamaruga, Bajadlu, Pite Ching, Benakashi the Lay. Did it at that Jamai at that Yeshu Piaga, Jamaru a twin daddy, the Tide Piaga, Minga would chit the la, meaning it, Migonga, Ba Migon and Midley, Song Zanjin and Mide Ching. Gongji Minglane made a change me. Jack Shonjin and made a change me. That made any a chain daima. Yeshu, Kuroguno, Chipare, Lupiobido, the Kama thing at no, the Kama Chimalamburet. A me one day got Sabio, Chimalamburet Dugo, Chi Lancy repeat, you got Pacham Lancy Ninale. To take Chite Yeshu Piaga, to net to she or to Kong Dini. To take Chite Yeshu Pia Namago to a don't you queen Yaris or to a Gong Gong Dini do, beat you pity, Arajao Dini, Maria that I would be lesson Chia. Oh, Yeshu, Kuroguno, Chipare, Pazaka Chipare, Biora Mobene, Song Zanjin Jonet Kamale Kuroguno, Chite. Oh, I can't get Jonet Kamale Kuroguno, Chite. County Mingla Kanzaya Kamale, Eric County Mingla, tomorrow of your Muidora Mobene, Eric County Mingla, Kurogu Chite. One agent Jongria, Kurogu Chili Sebe. To get to take Chito, Yeshu, then take Chito, Yeshu Piaga, to your Namago Pitare. Katingo Yago Tito, Yeshu Piaga, then two Namago Blue, don't you bless Ragutini, sounding up today, then Mitazu at the Tarema, to County Minglate Yapo, Yausida, Piaga County Bivazi, Canali Sudamia. Yeshu Kurogo, Jesu de Mare, Nita Miti Yausida, a twin daddy Tito Pia. Yausida yet carry go Tito Pia, Nachine, one etching, Yoshune, Omnine Ma, Guru Yalo Tito Pia Pibare Guru. To chain Male Kurogo Chide, one candle to my people, Yeshu Namana County Bibani. Oh, Gurapiashi the Miru, Kurogo Chide, Lupioching, a cannot darling at Komsongama Pitole. A song down teaching, I will win or piadine, that me the outside and repeat other than the Jesu de Mare. Oh, Gurapiashi, Beduga, oh, Gurapiashi, and me one day and the Chimuswane, oh, Gura Downzago, Tayu, Lamalu, your yere, Tikore, Namago to Bang Sang down to Tide, Bedu Piparecuro. Dine Tamiti Sigale, oh, Guroko Chite, so I never be when it, Goroyan Namago, Blau Bang Sang the lesser at Tibiro, to Nama Api Mitazurema, the Kama Chimalam, the Chilan, the Digo, lying out to me, people Goro County Biro Muba. The Kama Machondria did it, oh, County Mingla, the Kama Machondria did it. Oh, Gemma Chinigo, Yeshu yet Nama Api Koto Ninety, oh, Goro Yausi Danga, oh, Gorone, oh, Halilata Tatepi, the Jantina Lelia, oh, Goro Piashin, low sound and Dotumia, Chilan and Dotumia people, Goro County Piro Muba, Jesu Dene, Tatmiti Yausi and Gorogo, oh, Hallelujah, Tiamadia, Machina did to the Shide Swele. Aya Alongo Tito Paya, Goro, Tatmiti Yasi and the long argument, Gorogo Chili, Gorogo one can be the Gore Namago Paya Jam Tibio attache be, oh, Goropiash, Locago, Amnia people, Goro County Piro Muba, Dinokopatoli, Jesu Chimali, Yausi at that Titi Gogoro and Nekama, Goro, the county babies or young Gilead, Yeshu Namana Sutama Yapa. Amen.